can you feel it? 有几只猫呢？找爸母的，露宿西的，后面母猫呢？什么皮？第一只也答应了呗。我话谁听你来比走路线？可是伊大都露露，爱听要多啦。所以说，伊年纪好，我妈妈有钱，帮咱的苗尼妈里有钱，帮咱的苗族的哈苗咯，没细胞。就那阿爸妈族的爱留呗，七比走路线，妈妈也尼妈里也没开家，就那特别的你也吃的，爱留苗。就那身边吧嘞，身边吧嘞，妈妈有尼妈里哦。 其实明仔日做南美洲呢，那个呢，话撇大话，这个呢，就那南美洲他们个，哎，有没有？最大话嘞，就那我寄来留信，哎，有没有没事？印度省哩。第一，有信干嘛个？就那个，七米数的高一点呢，八米六上差了吧？多啊的，等下今年呢，就那如，七千米大哩，不咯？你看，俺那三千米大哩呢。 泡酒他比较等下今年不老提，哦，收嘞，不老提买他嘞，是啦不？哎，有咖喱吧？好，别嘛了，就那意思是你的，对吧？就那我进来干那点嘛。哎，好的，啊，第六把位有哪里啊？然后 producer 有导演的，啊，面包喏，都阿面来买咖喱咖喱的，都是比较特别的嘛。好，没拉努啊哩，都嘛都都哎，我什么要来比收入线？对没有？功劳都阿表嘞，这个人。 action 咯，我来比苏鲁先，对吧？万一丢上都要路呗。哎，我来看你吧，苏鲁，就那路苏鲁先哦。对嘛啦，谁他妈然后我都讲嘞，我们老奶老虎啵，对嘛啦，听他啦，我不讲嘞，听 small 他啦啵，对嘛啦。哎，没，看人家好，人家有不低不低龙老几家啦，对吧？万一丢上都要路呗，多吧嘞，都嘛他，没拉努啊，他路边呀，他看死他嘞，是吧？好。 为啥人家达不成毛泽东队伍啦？用几家家嘛达不成毛泽东队伍啦？就那如阿妈地方自然队嘛，啊，都在毛泽东队伍是呢，他嘛嘞没上部，哎六六六，哦，哎六六没细胞，哦，就那话，哦，江南苏鲁县，哦，没得这个都六六了，话撇多了没？哎六六几比多了，等于啥苗了没细胞？好，哎，这哎呀，所以就那高瑞达不过变多没不呢？哦，空哦，就那高瑞达加了，对哇，话苗。 offer，来点讲讲礼貌不咯？但就哦，不算嘞，对吧？没事了，假如对吧？第一老个哦，不咯好么嘞？身边你阿婆来得了嘛？身边你罗叫第六个都六片的啦，谁他妈把路让好不？哎，六个来打没有呢？说啊，他不认得的用嘛垃圾的，对嘞没？对吧？老里阿多多里买的，就那让咱朋友呢，哈，一路一片多啦啦，是不？买的，多多里买的，不咯啊？ 都话丢啥有没得没有其他啦冇，这个都高瑞达里的啵喏，高瑞达里的，或者说路线，民丰面说路线，都话叫啷个子，沿路的，哎，有没有，路林帮山庙啵喏，啷个子路达嘛，都话路林帮山庙，这那说路线嘞，哎，有没有 offer 来点讲的没有，这那如的过年晚做路线嘞，都话，话啵，都路买，都等下今天啵，哎，你哪看的路买？ 是咯，一路搞了一大庙，第二个故事背他了啵喏，第二个就那俺那些面的，第等下今年讲嘛，撇的是烂庙里，就那路压他了，是吧？第二个哩哦，drama里啵喏，就那路哈大哈大，顶么包drama里那边，就那路多他了，好。第二个咯，对哇，我路庙里那家伙没路包，但就那路边嘛，刚嘛里哦，就那路路边里的地多还是路线，更牛的帮咱里啵，对么啦？ 没七八年来钱上那帮咱庙里吧，滴滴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 
တာကလူဟိုပါပေါ့အဲဝိုင်းရင်တရုတ်ဆောင်ကြီးတိတ်မပါပဲနဲ့ကျွန်တော်ဒီလူငယ်အဲတရုတ်ဆောင်လေးပဲရိုက်ကူးထားတာဆိုတော့ကြည်ရတဲ့သူတွေလည်းအမြင်ဆမ်းမယ်အဲကျွန်တော်ကလည်းဒါယုံမာမြင်ရခဲ့တယ်ဆိုတော့ဒါပြိသက်တွေအတွက်အသက်ဆန်းလေးဖြစ်မယ်လို့ကျွန်တော်ကတော့ထင်ပါတယ်ခင်ဗျာဟုတ်အဲ့လိုမျိုးရေလို့တော့မရှိဘူးခင်ဗျာဘာလို့ဆိုတော့မလာလူနဲ့တွေ့တော့လေအဓိကကျွန်တော်ဇက်ဖတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဇက်ထဲမှာစီးမျောသွားတာစီးမျောသွားတာဆိုတော့ဒီဇက်ရဲ့အတိုင်းလေးကိုပဲကိုကစိတ်ထဲနှစ်လိုက်ပြီဆိုလို့ရှိရင် character သူ့လိုလိုအိုက်ထဲရောက်သွားတာဆိုတော့အရန်ကြီးဟိုမမကိုချင်ပုံစံတမျိုးညီမလေးကိုချင်ပုံစံတမျိုးဆိုတဲ့ဟာမျိုးတော့မရှိပါဘူးကျွန်တော်အပြင်မှာဆိုလဲအဲ့လိုပဲချစ်ပြီဆိုလို့ရှိရင်မမရဲ့ညီမလေးရဲ့မခွဲကြဘူးကျွန်တော်တပြေးတညီရဲ့ချစ်တယ်အဲ့လိုမျိုးကျွန်တော်ကအဆင်ပြေပါတယ်အဆင်ပြေပါတယ်မမရောညီမလေးရော
ရည်စားများရဲဆိုတာနာမည်ဆိုးနဲ့၎င်းနေဟွာဖြစ်တာပါတကယ်တမ်းကျွန်တော်ကနာမည်ကြီးထမင်းကအဲ့လိုမျိုးသိတာပါတယ်ကျွန်တော်ကိုကြည်လိုက်လို့ရှင်အဲ့လိုမျိုးမရှိအင်နိုဆန့်လေသူနဲ့ကကျွန်တော်တကားပဲစုံပြစ်တယ်အဲနှလုံးသားနဲ့အနီးဆုံးဆိုရဲဇလန်တွဲလေးမှာစုံပြစ်တယ်သူကအေးတယ်အေးတယ်အဲ့လိုမျိုးဟိုကျွန်တော်တို့ရှူတင်ပါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုကျွန်တော်ပျော်ပျော်ရွှင်ရွှင်နေတတ်တယ်သူကကြောင့်အဲ့လိုမဟုတ်ဘူးသူကသူလှုပ်ရှားရှားလှုပ်တယ်အေးအေးဆေးဆေးပဲအခုဒါဘာပဲပြောပြောအဲအိမ်တော်လဲဒါကြွားဝါဟိုတလောကမှာမင်္ဂလာဆောင်သွားတာဆိုတော့သူတို့လည်းဝမ်းသာပါတယ်ဒါဘာပဲပြောပြောဘဝအတွက်ဒါအဖို့မုံကောင်းရသွားတယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟုတ်အဲ့မရှိဘူးကျွန်တော်တို့ရိုက်တုန်းကကြတော့2016 17 18အဲ့ဝင်းကျင်ကဆိုတော့အဲ့တုန်းက तू ကအာ single တယောက်တည်းပဲတယောက်တည်းပဲဆိုတော့အဲ့လိုမျိုးမရှိဘူးအာအဲ့လိုရှုပ်ရှုပ်ရှက်ရက်တွေပါတိတ်မရှိဘူးဟုတ်အဲ့လိုမျိုးတော့မရှိဘူးဆိုတော့ကျွန်တော်တို့ဒီမင်းသားမင်းသမီးတော်တော်များများကလည်းလျှို့ဝှက်ကြရလေအခြေရင်းနဲ့ပတ်သက်လို့ရှိရင်ဟိုမင်္ဂလာဆောင်ပြီးဆိုမှဝုန်းဆိုပြီးတော့ပေါ်လာတာမျိုးတွေရှိရလေဒါကထုံးစံပဲဒါမင်းသားမင်းသမီးအခုဆိုလဲကြည့်ဒီအနှစ်ထဲဆိုတော်တော်များများအိမ်အောင်ကြွားမင်္ဂလာဆောင်သွားကြဒါပေမဲ့ဟိုနစုံနှပြားလေးသာကြားတာပဲရှိတယ်ကောလာဟာလာလို့လို့ဘာလို့လဲဝုန်းဆိုဖြစ်သွားတော့မှအော်တို့တို့ဒီသူနဲ့ယူသွားပြီလားဆိုတော့အဲ့လိုမျိုးဖြစ်တာအဲအဲ့လိုမျိုးဆိုတော့ဘယ်လိုခံစားရလဲဆိုတော့ကောင်းပါတယ်တို့လည်းဒါဟိုအိမ်အောင်ကြွားသွားတာပေါ့နော်တယောက်နှစ်ယောက်ကခံယူချက်မတူကြဘူးလေတချို့ကြောင့်လည်းအာဟိုအိမ်တော်ကြီးကပူလောင်နေလို့မြင်နေသူရှိပေမဲ့လည်းတချို့ကြောင့်လည်းအိမ်တော်ကြီးကအာကောင်းနေဒါဟိုအမျိုးမျိုးပေါ့နော်ကောင်းနေလို့မြင်နေသူတွေအိမ်တော်ကြာသွားကြတာများပါတယ်ကျွန်တော်ကလေဒါအမြင်နဲ့လည်းပြောနေကြပါပဲကျွန်တော်ကလေဟိုကျွန်တော်အိမ်တော်ပြုမယ်ဆိုလို့ရှင်မိန်းကလေးတယောက်ကိုကျွန်တော်အကောင်းဆုံးဆိုတဲ့အရာတွေပဲကျွန်တော်ပေးချင်တာအမြဲပြောပါတယ်ဒါကျွန်တော်ဟိုဖြစ်သလိုကြီးလည်းကျွန်တော်မလုပ်ပေးချင်ဘူးကိုယူမဲ့မိန်းကလေးတယောက်ကိုအကောင်းဆုံးဆိုတဲ့ဟာကိုပဲကျွန်တော်အခုသူရေခဲတောင်မဆိုလို့ရှင်ရေခဲတောင်မှာတွားရတယ်ဆိုလို့ရှင်ကျွန်တော်ရေခဲတောင်ကိုတရားထက်ဆင့်ပြီးတော့အဲ့ထက်မြင့်တဲ့နေရာမှာကျွန်တော်ကဟိုလုပ်ပေးချင်တာအဲ့အမှန်တရားအဲ့တော့ကျွန်တော်ကြိုးစားနေတယ်အဲကျွန်တော်ကြိုးစားလို့ဒါဟိုကျွန်တော်လူချင်းနဲ့ပန်းလိုက်တစ်ခုရောက်ပြီဆိုတဲ့အခါကြလို့ရှင်တော့ဟိုဘယ်လိုခေါ်မလဲဟိုကျွန်တော်ဘေးမှာရှိနေပေးတဲ့ဒါဟိုတယောက်ကိုတော့ကျွန်တော်ဟိုရွေးချယ်ရမှာပေါ့နော်ဒါဟိုအကောင်းဆုံးလူတွေကအကောင်းဆုံးလူချင်းကြတာ哦အဲ့လိုကိုကလည်းအကောင်းဆုံးပေးမှအကောင်းဆုံးပြန်ရမှာဆိုတော့ကျွန်တော်ကတော့အကောင်းဆုံးပေးဖို့အတွက်တော့အများကြီးစူးစမ်းနေပါတယ်ဟုတ်ခုနကျွန်တော်ပြောသလိုပေါ့နော်ရေခဲတောင်ရဲ့လေကားထက်တက်ပြီးတော့အမြင့်မှာထားခြင်းလေဆိုတော့အဲ့တော့ကျွန်တော်အဲ့ဒီကိုရောက်ဖို့တကယ်စူးစမ်းနေရောက်တဲ့အချိန်မှလည်းကျွန်တော်ဟိုအိမ်အောင်ပြုမယ်အဲ့တော့ကျွန်တော်အသက်က50လည်းဖြစ်ရင်ဖြစ်မယ်60လည်းဖြစ်ရင်ဖြစ်မယ်တနည်းနည်းတစ်ချိန်ချင်းတော့ကျွန်တော်စူးစမ်းမှုရဲ့ရလဒ်တစ်ခုတော့ကျွန်တော်ခံစားရတဲ့ခါကြလို့ရှင်တော့ကျွန်တော်အဲ့ဒီအရာကိုမိန်းကလေးတယောက်ကိုကျွန်တော်ဖြည့်ဆည်းပေးမှာပါဟုတ်ပြောတတ်ဘူးကံတရားပဲသိလားကျွန်တော်ငယ်ငယ်တော့ဆိုအသက်20တုန်းကဆိုရင်ကျွန်တော်25မှာအိမ်အောင်ပြုမယ်ဆိုပြီးတော့လှုပ်ထားငါဘယ်လိုပဲနေ25အိမ်အောင်ပြုမယ်25ရောက်တော့ငါ30မှာအိမ်အောင်ပြုမယ်အခု30ဒါနောက်ထိပ်စီးပြောင်းပြီနောက်လာဆိုရင်ထိပ်စီးပြောင်းပြီဆိုတော့အဲအဲ့လိုမျိုးပေါ့နော်အခု30ကျတော့လည်းအဲ့လိုကနေဖြစ်ဖြစ်သွားတာဆိုတော့မပြောတဲ့ဘူး50အထိလည်းဖြစ်ရင်ဖြစ်ကောင်းဖြစ်နိုင်တယ်အဓိကလေခုနကျွန်တော်ပြောသလိုဟိုအဓိကကျွန်တော်ပြည့်သက်တွေကိုကျွန်တော်ကြည်တာလေများတယ်များရဲဆိုတာဟိုမနက်ပြောပြိသက်တော်တော်များတယ်ကျွန်တော်ဟိုအဲ့လိုမျိုးတယောက်တည်းနေဟိုဟိုအန်ဒီအရွယ်ပြိသက်တွေရောအဲ့လိုအဖွားရွယ်ပြိသက်တွေရောဆိုတာဒါလေးနော်ဒီလိုပဲမြင်ချင်းနေအဲ့လိုမျိုးတွေပြောတော့ကြတော့သူတို့ကကြည်တာလည်းများတယ်အဲ့လိုမျိုးအဲ့လိုပဲပေါ့သူတို့ကပိုင်တာဟိုကျွန်တော်တကယ်တော့သူတို့ကပိုင်တာဘာလို့ဆိုတော့ကျွန်တော်ဒီလောကတွေကိုစဝင်ပြီဆိုတဲ့ဟိုကရော့ဆိုပြီးတော့ကျွန်တော်ပြိသက်တွေကိုပေးထားတာလीအဲ့တော့ပွဲကြီးပါကြီးသွားပြီဆိုရင်လည်းသူတို့ကနန်းကျင်ဖက်နန်းတာပဲအဲလက်တွေပါကြီးချိတ်တယ်အဲ့လိုမျိုးဆိုတော့သူတို့ပုံအပ်ထားတာရှိတာပေါ့ရှိရနောက်နှစ်ထဲမှာလာလိမ့်မယ်ကြီးနေမင်းသမီးထဲမှာကျွန်တော်တည်တဲ့သူတယောက်ရှိတယ်အဲမင်းသားထဲမှာကျွန်တော်တည်တဲ့သူတယောက်ရှိရအမားတို့လည်းတည်မယ်ထင်တယ်မဟုတ်တည်ရှိရရှိရအဲတနင်းလာသားလားမသိဘူးအာမဟုတ်ဘူးလေကျွန်တော်အင်္ဂါသားမဟုတ်ကျွန်တော်အင်္ဂါသားတိုင်းမယ်ကျွန်တော်မဟုတ်တဲ့အင်္ဂါသားအိမ်မင်းသား2024မှာလာလိမ့်မယ်မင်းသမီးတက်လက်မင်းသားတက်လက်လာလိမ့်မယ်အဲ့တူရလေအဓိကတော့ဟိုပါပေါ့နော်ကျွန်တော်တို့ဘလို့ပဲပြောပေါ့နော်ဟိုငွေဆိုတဲ့အရာကဒုတိယဖရာသခင်ဆိုတာဒါအမှန်တရားပဲဟိုကျွန်တော်ဆိုလဲဒါကြိုးစားနေရတာပေါ့နော်ဒါမှလည်းဟိုဘလို့ခေါ်မလဲဟိုကိုတန်မိုးထားတဲ့သူကိုအကောင်းဆုံးအရာတွေပဲပေးနိုင်မှာပေါ့နော်အဲ့တော့ဟိုကျွန်တော်ဒါညီကိုတွေဒါအကုန်လုံးကိုပြောချင်ပါတယ်ပေါ့နော်ညီကိုမောင်နှမအကုန်လုံးဟိုကြိုးစားပါဘယ်လိုနေရာမျိုးမှာပဲရှိကိုဖြစ်ဖြစ်ပေါ့နော်ဟိုကိုမဟိုတကြက်ရှိရဆိုလို့ရှိရင်လေကိုတန်မိုးထားတဲ့ main ကလေးကိုဟိုထိုက်တင်းတလောက်တော့ဟိုတန်မိုးထားပြီးတော့ဟိုဖြစ်ပါလို့တော့ကျွန်တော်က
ဟိုပြောပြောခြင်းတယ်ဟိုဘီလီယံနာဖြစ်မှာမဟုတ်မီလီယံနာဖြစ်မှာမဟုတ်ကို့မှာတထောင်ရှိရင်တထောင်လေးနဲ့တန်နဲ့တန်မိုးထားမှုလေးကိုပေးပါလို့ကျွန်တော်ပြောခြင်းတယ်ဟုတ်အဲဇာရီတာဇကာဒါကျွန်တော်ယုံတင်တဲ့ခါကျရင်ခုနပြောသလိုပဲကျွန်တော်တို့ဒါအက်တာတွေမင်းသားမင်းသမီးလေးတွေပေါ့နော်အများကြီးပါဝင်ပြီးတော့အားဖြည့်ထားတယ်ပြီးတော့ဇလန်းလေးရလဲဒါတော်တော်လေးမိုက်တယ်ဒရမာကိုမှဒါဟို action လေးတွေလည်းပါတယ်ကျွန်တော်တို့ဆိုလို့ရှိရင် fighting game တွေပါတယ်လဲရိုက်တယ်ရိုက်ရတယ်ပေါ့နော်အဲ့ထဲမှာဆိုလို့ရှိရင်ဆိုတော့ရတလီတော်တော်များများပါတယ်အချစ်အလွမ်းအစွေး fighting အကြမ်းအကုန်ပါတယ်ဆိုတော့ပရိသတ်တွေလာကြည့်ပါလို့ကျွန်တော်ကဖိတ်ခေါ်ချင်ပါတယ်ပြီးရတဲ့အချိန်နဲ့တန်စီရမယ်လို့လည်းကျွန်တော်အမခံပါတယ်ခင်ဗျာဟုတ်